ထိုင်းနိုင်ငံနေရာနှံ့ပြမှာကျွန်တော်တို့မြန်မာတိုင်းသားတွေရှိပါတယ်သူတို့တွေရဲ့အခက်အခဲအကြက်တဲမျိုးမျိုးတွေကြားမှာသခင်ခရစ်တော်ကိုကိုးစားခိုလုံလာကြဖို့အတွက်ကျွန်တော်တို့မှာတောင်းဝန်ရောက်စီတိုင်းရှိပါတယ်ไทไนงันโดเชชะเลมะยินตัชุมออันโอลอกเวยาอาชะเฉชะไนงันตะกาลีจองซงปองซงดิလေရင်ကွင်းတို့နိုင်ငံသားပေါင်းများစွာဘာသာစကားမတူညာစိတ်များဆက်သွဲနှုတ်ဆက်ကြည်နူးရွှင်မြူးမိဘဝင်မှာမြန်မာပြည်မှအမှုတော်အတွက်ထွက်ခွာလာသောအစီကံလူသားကျွန်တော်မှာကျေးဇူးတော်ချီးမွမ်းမကုန်နိုင်ပါထိုင်းနိုင်ငံကိုခြေချမိပြီဆိုရင်လေခန္ဓာထေဝါနတဲ့သူဝနဘူမိလေရင်ခွင်းကြီးကစီးကြိုလို့နေပါတယ်နိုင်ငံသားပေါင်းများစွာစုဆောင်ကြပြီးတယောက်နဲ့တယောက်ဘာသာစကားမတူညီကြပေမဲ့စိတ်ချင်းဆက်သွဲပြီးတော့အပြန်အလှန်နှုတ်ဆက်မိတာကဘဝင်နှလုံးမှာရှင်ပြုံးစရာပါပဲတစ်ချိန်တည်းမှာပဲမိုးတို့မြည်ရသောရဲတိုက်ကြီးကိုတီးလောက်ကြတဲ့မြေကြီးသားအပေါင်းတို့ကိုထာဝရဘုရားသခင်ကမြေတစ်ပြင်လုံး၌အယက်ယက်ကွဲပြားစေသူတော်မူခဲ့ပြီးဘာသာစကားကိုကွဲပြားခြားနားစေခဲ့တဲ့ထာဝရဘုရားရဲ့အံ့ဩဖွယ်ရာလှုပ်ဆောင်ချက်ကိုလည်းကျွန်တော်နှလုံးသားထဲမှာဆင်ခြင်တွေးတောမိပါတယ်ခင်ဗျာ။ရှောင်းဝါပြိုးပြဲတိုးတက်လာသောရုပ်ပိုင်းဆိုင်ရာအဆောင်ရောင်တွေကြမှာဝိညာဉ်ရေးရာအားနေတဲ့အခါမြမတိုင်းရင်သာလူမျိုးတွေအတွက်ဖျားနေဝေးရင်မှစိုးရင်ပူပန်စရာရွေးချယ်စရာပျော်ရွှင်မှုတွေပေါ်များပြည့်ဝနေတဲ့အတွက်ဝိညာဉ်ရေးရာဆောက်ရုပ်ကြဆင်းသွားမှာတကယ်ကိုပဲစိုးရင်မိပါတယ်ဒါကြောင့်ထိုင်းနိုင်ငံနေရာအနှံ့ပြားမှာဖျားသခင်ရဲ့အေးဥကတိသတင်းစကားကိုထိုင်းနိုင်ငံကိုရောက်ရှိနေရတဲ့ဆရာတော်ကြီးများနဲ့အတူလှဲ့လေဟောကြားပြီးဆိုဝေမျှခဲ့ပါတယ်ထိုင်းနိုင်ငံနေရာအနှံ့အပြားအေးဥကတိတရားဟောကြားဝေမျှတဲ့အခါမှာမြမလူမျိုးတိုင်းရင်သာစုံသွားအလုတ်သမားလေသမားဘဝသမားအဖုံဖုံအစုံစုံအလီလီပါငလျင်ဆိုင်ရေအောင်ပျောက်ရှားပျက်စီးရတမိဖြာမြမလူမျိုးတို့မိသားစုကိုကွင်းရရှာထိုသူအပေါင်းတို့မှာပင်မန်းသည်ဖြစ်၍ထိန်သူမရှိကြထာသူများပမာကယူဆိုင်ပြုစုပြူထောင်ရန်လူတာကျွေးမွေးယူရစောက်လျှောက်ဖို့လူတာစပန်းရိတ်စရာများစွာရှိတာရှိတ်သိမ့်သူနေ၍လှုပ်ဆောင်မဲ့သူစေလွတ်မြေအကြောင်းစပန်းရှင်ထံတောင်းခံစုပတနာရှိတ်သိမ်းသူများကိုစုထောင်းတဲ့အခါမှာမိမိရဲ့ယေရုရှလင်ကစတင်ပြီးအင်းဝင်ကလေးတရင်စကားကိုပြောချဖို့အတွက်သခင်ယေရှုကညွှန်ကြားမိန့်မှာခဲ့ပါတယ်။ကျမ်းစာရတာမန်ယုံကြည်သူတွေကိုတပည့်တော်စီဖြစ်အောင်လက်ကျင့်သင်ကြားပေးဖို့အတွက်အထူးကတာဝန်တရားဖြစ်ပါတယ်။ထိုတပည့်တော်စီများမှသာမျိုးကျဲသူတွေဟူသောအင်းဝင်ကလေးစေတမန်များရှိတ်သိမ်းသူတို့ဟူသောအသင်းတော်တိဆောက်သူများဖြစ်ပေါ်လာနိုင်ပါတယ်။ဒါကြောင့်မို့တမန်တော်ဝုထုအခန်းကြီး1အငယ်8ကအမိန့်တော်များအတိုင်းယေရှုရှင်လင်လို့ခေါ်တဲ့ယုဒပြည်မိမိလူမျိုးမှ၎င်းရှမာရိပြည်လို့ခေါ်တဲ့တခြားတစ်ပါးသောလူမျိုးတို့၎င်းတ
ွားရောက်အစီခံတက်တည်ပြုကြမှာသာသခင်ဖျားရဲ့အမိန်တော်တိုင်းလှုပ်ဆောင်ရကြမှာဖြစ်ပါတယ်ဒါကြောင့်မို့မိမိရဲ့လူမျိုးတွေဖြစ်တဲ့ယုဒလို့ခေါ်တဲ့မိမိလူမျိုးတွေဟာတိုင်းနိုင်ငံတိုင်းတစ်ပါးကိုရောက်ရှိနေပါကသွားရောက်ပြီးတော့အင်းဝင်ကလေးတကားပြောကြားဝင်မြဝတ်တွေကျွန်တော်တို့မှာတာဝန်ရှိပါတယ်ဒါကြောင့်ဒီတိုင်းနိုင်ငံသာသနာ့ပြုခီးစဉ်ကအချို့တို့ကိုထောက်ကန်အတည်ပြုထားတဲ့အတိုင်းတွန်းအားပေးထားတဲ့အတိုင်းအချို့တို့အသင်းတော်အချို့တို့လူမျိုးအချို့တို့တိုင်းပြည်အတွက်ဒီဓမ္မတည်ခြင်းနဲ့တက်တည်ခံခြင်းနဲ့ချိန်ခေါ်လိုက်ပါရစေနော်ခင်ဗျာရွှေကြမ်းချက်မှာမသွေထမ်းရွက်စရာခရစ်တော်နိုင်မခိုင်းစေရဲ့ရွှေကြမ်းချက်မှာမသွေထမ်းရွက်စရာခရစ်တော်နိုင်မခိုင်းစေရဲ့တကြွတနိုင်ငံသားတို့နေထိုင်ရာကဘာအရောက်စေသွားတည်င်းစကားဖြန့်ဝေမှာကာယအသက်နဲ့ဝိညာဉ်မစားပြေစုံစင်းနှဖျားထာဝရနိုင်ငံစခန်းမျော်ဤမှန်းနဲ့ခါအစီကံလျှောက်လှမ်းထမ်းမဲ့သူရှိဆောင်ဆရာစေပါယံဖြေကြပံသွာသာသနာတော်ကြီးဖွင့်မြို့တူစီမှာခရစ်တော်မိမခိုင်းစေခဲ့တာရွှေချမ်းချက်မှမသွေထမ်းရွက်စရာခရစ်တော်မိမခိုင်းစေခဲ့တာတကြွတနိုင်ငံသားတို့နေထိုင်ရာကဘာအရောက်စေသွားပဒင်းစကားဖြန့်ဝေမှာကာယအသက်နဲ့ဝိညာဉ်အစာပြည့်စုံစေနှဖျားထာဝရနိုင်ငံစခန်းမျော်ဤမှန်းနဲ့ခါအစီခံလျှောက်လှမ်းထမ်းမဲ့သူရှိဆောင်ဆရာစေပါယံဖြေကြပံသွာသာသနာတော်ကြီးဖွင့်ပြတူစီမှာကျမ်းနာကြသူရောက်စီတိုင်းကိုဘုရားသခင်ကောင်းကြီးပေးပါစေ။ဒီမှာပြူလွန်သွားပြီ။အေးဆရာဆောလိုင်မို့တော့တဲ့ကျွန်တော်လာကြပါလေ။အဲ့ဒီနေရာကိုရရှင်ပို့ဆောင်ပေးတော့ကြောင့်2004ခုနှစ်ဒီဇင်ဘာလ20နေ့မှ6ရက်နေ့မှာကျွန်တော်ဆူနာမီဖြစ်တယ်။ဒီနေ့9နာရီမှာဖြစ်တာဖြစ်တယ်။ကြောင်များဆိုတော့သူတွေအသက်ဆုံးပါကြတယ်။သူတွေဘာနမ်ခဲလို့ဆိုတဲ့နေရာမှာမြန်မာပြည်သားတွေ3000လောက်တပြိုင်တည်းနေသွားတယ်။ကျောင်းမြန်မာပြည်မှာဒီရောက်နေကြတဲ့အသင်းတော်6ပါးအကျိုးကလက်တွဲပြီးတော့မှစတင်ပြီးကျွန်တော်အလုပ်လုပ်ကြပါတယ်။လာချင်းကျွန်တော်ကြားကြတယ်ခရစ်တော်ကြောင့်ပြောပြတယ်။ဒီနေ့ဆိုရင်ဘာနမ်ခဲမှာလည်းအသင်းတော်လေးတစ်ပါးဖြစ်နေပြီ။ကျွန်တော်တို့အားဖြင့်ဖြစ်တယ်လို့ကျွန်တော်မဆူလို့တော့ညာလေဒီပဲဒီနေ့ကျွန်တော်တို့ရဲ့ပပိုးမှုမာစာမှုစူတောင်းပေးမှုကြောင့်အင်မတန်မှခက်ခဲတဲ့နေရာဖြစ်တယ်ဒီနေ့ထိလူသတ်မှုဆိုတာဒုနဲ့ဒေးပါဒီဇင်ဘာလမှာလည်းလူသတ်မှုဖြစ်တယ်ရပိုင်တွင်းမှာလည်းလူသတ်မှုတွေဖြစ်နေတယ်ညနေ6နာရီကျော်သွားရင်လမ်းလျှောက်လို့မရတော့ဘူးဖမ်းတယ်ဆွဲတယ်တတ်တယ်ဒီနေရာမှာဆရာကြီးသွားပြီးမှမှုတော်ဆောင်တာဖြစ်တယ်ကျေးဇူးတော်ကြောင့်ကျွန်တော်ပြန်လာခွင့်ရတယ်အခုချိန်မှာတော့အဲ့ဒီမှာထားထားတဲ့စင်တာလေးမှာလူစီကားတယ်တဲ့ဟာလေလုယာခိုးလုံရနေရာလေးဖြစ်တယ်လို့ပြောပါတယ်ဆရာမင်းကကျွန်တော်တည်င်းပြတဲ့အခါမှာခိုးလုံရနေရာလေးဖြစ်တယ်ဒါကြောင့်မလို့မရှိနေကိုမောင်မလေးဆက်ပြီးတော့ကျွန်တော်ဆူတောင်းပေးပါအခုချိန်မှာတော့ဆရာမန်းစီဆုံဆိုတဲ့ဆရာကြီးမှုတော်ဆောင်တပါးတယောက်တည်းအဲ့ဒီမှာနေနေတာဖြစ်တယ်